ကင်မရာကနေရိုက်ကူးမိခဲ့တဲ့ခေတ္တစီးနဲ့တိုင်ပတ်နေကြသူများအားလုံးပဲမင်္ဂလာပါဘာမဆန်းပြားကနေပြန်လဲကျူဆူလိုက်ပါတယ်ဒီနေ့မှာတော့ခေတ္တစီးနဲ့တလွဲတွေဖြစ်ခဲ့ကြတဲ့ငတုံးကြီးရဲ့အကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်တယောက်ယောက်ကတော့သူ့ကိုတာက Hovercraft မဟုတ်ပဲရိုးရိုးလေတစီးဆိုတာပြောပြဖို့လိုနေပါပြီကြည့်ရတာလေမောင်းလိုက်စင်ခုမှရပြီလေမောင်းကြည့်နေပုံရပါတယ်ဒါကတေမောင်းနဲ့သူ့ရဲ့အလုပ်ပထမဆုံးဆင်းတဲ့နေ့ဖြစ်ပါလိမ့်မယ ဒီပြောင်မြောက်တဲ့စေကူးကိုမရရှိခင်မှာသူတို့ဗနဲ့ပလင်းလောက်ကိပ်ပြီးသွားပြီလို့ထင်ပါတယ်ဒီလူကရေထဲမှာမောင်းရတာထက်ကောင်းမော်တက်မောင်းရတာပိုကောင်းမယ်လို့ဆုံးပြလိုက်ပုံရပါတယ်။ Oh shoot, oh shoot. ဒီလူတွေကတော့အမြန်မောင်းရတာကိုပျော်နေတဲ့ပုံပါပဲ။လေရှည်များနေတဲ့ခါမှာလှိုင်းရက်ချက်ကပိုပြင်းထန်သွားပါတယ်။ဒီလေကတော့ Ghost Rider ရုပ်ရှင်အသစ်အတွက်ဒေးကျင်နေတာနဲ့တူပါလေမီးတောင်နေတဲ့သူ့လေကိုကားပေါ်တင်ပြီးခက်တီတီမောင်းသွားတာပါ This guy literally is driving by with his boat on fire ဒီရောက်ရောက်ကတော့ပြေးပိုင်ရှင်ကိုမွေးအောင်တွေ့လဲလှုပ်ချလိုက်ပါပြီဒါကလှေတဲမရောက်အောင်ဘယ်လိုဝင်ရမလဲဆိုတာပါကပတိန်ကောင်းတစ်ယောက်ကသူ့ရဲ့လေးနဲ့တူသူ့ပါနှိမ့်မြုပ်သွားဝင်ပါလေ ဒီလူကဝီးချဲနဲ့လေကိုတဲရတာပတ်စံကုန်တက်တာမေးလို့ယူဆတဲ့ပုံပါပဲ Holy shit Dude is holding up traffic towing a boat He's trying to get over တိတ်တဲကိုပင်လေရည်တွေဝင်မလာခင်အထိတော့အတော်လေးပြောဖို့ကောင်းတဲ့ဂိမ်းတစ်ခုပါဒီမော်ကန်ဆိုင်တဲ့မြင်ကွင်းကအသက်ရှင်ဖို့ရုန်းကန်နေရတဲ့ဆာဖာဗယ်မြင်ကွင်းတစ်ခုဖြစ်နေပြောင်းလဲသွားပါတယ်တဘာဝတရားကကုစန္ဒာနဲ့လက်ရောညီတွေမဖြစ်နိုင်ဘူးဆိုတော့နောက်ထပ်အတိပေးချက်တစ်ခုပါပဲ အရက်တောက်ပြီးလှေစီးတာကမလိုက်ဖက်တဲ့ပေါင်းစပ်မှုတစ်ခုပါတင်းနောက်ကနေဝေလာ9000လိုက်တိုင်းဘာလို့မလဲဒါကတော့လေကိုဝေမပြတဲ့အုတ်တွေမစင်မချင်းတဲ့ချင်းရဲ့ရလက်ပါပဲ။လေကိုမိခိုးထွက်အောင်စူပါပုတ်လို့မောင်းသွားတာပါ။ဒါကဘာလို့လေကိုဘယ်တော့မှ
ဝင်ပိုမတင်သင့်တာလေဆိုတော့ပါပဲ1 2 3 go ဒါကမုံတိုင်းကြနေအပြင်မထွက်သင့်တဲ့သင်ကန်းစာတခုပါပုံမှန်သင်မောပြုပြင်ထိသိမှုကိုဘယ်သူမှလုပ်ပဲကြော်သွားလည်းမသိပါဘူး ABS is watching ဒီကောင်းပိုင်လေးကိုကျိုးခွင်းနဲ့ဘလို့ဖမ်းလဲဆိုတော့ကြီးကြီးလိုက်ပါဦး Now what? Oh, he's got it.โซลี่ดิជីပါပဲယောက်ျားသားတယောက်မှမပါပါဘူးကန်လေးကိုဒိုင်ဗင်ထိုးကျသွားတာပါအကုန်လုံးကပါတီလုပ်နေတဲ့ချိန်ဘသူကလေကိုထိမ့်ပါလဲဒီကျဲကခုန်ကိုဖို့ကြိုးစားပြီးမြေပြုတ်ကြပြီးအဆုံးသတ်သွားပါလိမ့်ဒီပိုက်တော့ငပြောသီးလေတွေကိုအတုံမုံနေတယ်ထင်ပါလေဒီပြောနေတဲ့လူအုပ်ကြီးရဲ့အများစုကတော့လှိုင်းလုံးကြီးတွေနဲ့တွေ့ရတာစိတ်လှုပ်ရှားခဲ့ပုံရပါတယ်ချမ်းသာတဲ့သူတယောက်ဖြစ်ဖို့ပါနဲ့လေးမှရမယ်လို့ဘယ်သူပြောပါသလဲနောက်ကလေပိုက်လို့ရရွေချက်ကဘာလဲဆိုတာအံ့ဩစရာပါလေကိုရေထဲရောက်ဖို့ကားနဲ့တွန်းဖို့တက်ဖို့ပဲလိုပါလေအားလုံးပဲကျေးဇူးတူပင်ကျေးရှိပါတယ်ရောရှင်ပြာမျိုးရဲ့အခိုက်အတန့်တွေကိုပိုင်ဆိုင်နိုင်ကြပါစေGuys, literally, he's driving by with his boat on fire.